Medila Muma, you got can look or could let you about when you that democracy, Pedro Paduan, Sadeoha. Another second, see ye, Pidan Lunje Guinea, Odoba Sashi and Indian Banga, Pele Limo Labe, Tambua Mabe, Pele Pansi Canadelu, without doing it, cigar, the Avarin. Jane do the top, don't you have to say Chayago, Pidan Lunje, Pijone, the assessor can tire to, they don't do your Nesego, Mupe Danger, second cigar, Odoba Sashi and Nick, Maniga, Jinagaya, Medila Mune, Dandidaji, Ludo, could let Ulu Mama. အနာဒီပါတီခန့်အတွင်းဘူးနဲ့ခြားကိုးဟာကျင်းထောင်ကနေလွတ်မြောက်ပြီးတဲ့နောက်ပြန်လည်ဖန်ခံခဲ့ရတာဖြစ်ပါတယ်ရေကောက်ခံလွတ်တော်ကိုယ်စားလှယ်ဥလွင်မောင်ဟာစူပူအောင်လှုပ်ဆောင်မှုဆိုင်ရာပုံမှန်9-9ကာချင်းနဲ့တရားစွဲဆိုခံခဲ့ရပြီးနောက်မှုစစ်ဆေးခြင်းမရှိဘဲထောင်သုံးတဲ့ချမှတ်ခံထားရသူဖြစ်ပါတယ်မင်းညနေပိုင်းမှာမိတ္တိလာထောင်ကနေပြန်လွတ်သူ36ဦးတည်းကနေဥလွင်မောင်အပါဝင်
အဲ့ဒီတိုင်းဒေသကြီးတို့တော်ကိုယ်စားလှယ်ဥလွင်မောင်မောင်ဟာ 1900 ရောင်ဒေါ်လာရေးဥဆောင်တန်ကားတစ်ပါးဖြစ်တဲ့ဥက္ကံဘီရရဲ့ညီရင်းလေးဖြစ်ပါတယ်မိထီလာမြို့အမှတ်တရရဲစခန်းကိုဖမ်းဆီးခေါ်ဆောင်သွားကြောင်းဖမ်းဆီးခံရသူတွေရဲ့မိသားစုဝင်တွေကသတင်းကြားလာကြောင်းစစ်ချင်းလိုက်သွားခဲ့ပေမဲ့ရဲဘော်ရဲတူကမိုက်မိုက်ရိုင်းရိုင်းအော်ဟစ်မောင်းထုတ်ခဲ့တယ်လို့ဥလွင်မောင်မောင်ရဲ့သတင်းမှတ်နေမိကပြောပါတယ် ဖန်စီခံရသူတွေကဆရာကိုမိထီလာရဲစခန်းကဖန်စီခဲ့တာဖြစ်ပြီး ကျန်တရားကိုတော့တာစီမြို့နယ်ရဲ့တပ်ဖွဲ့ကဖမ်းဆီးခဲ့တာလို့သူကစက်ပြောပါတယ်။ဥလွင်မောင်မောင်အပါအဝင်စစ်တပ်ဦးကိုအကြမ်းဖက်ဦးနေပုံမှန်နဲ့အောက်တိုဘာ9ရက်နေ့ကဖွင့်ခဲ့တဲ့အမှုအတွက်ထပ်မံဖမ်းဆီးခဲ့ခြင်းဖြစ်ကြောင်းမိသားစုဝင်အချို့စီကသိရပေမဲ့မြန်မာနောင်အနေနဲ့တရားအတိမပြုနိုင်သေးပါဘူး။လက်ခုနစက်နှစ်နှစ်အရွယ်ဥလွင်မောင်မောင်ရဲ့မိခင်ဖြစ်သူတော်ရေးကတော့ပြ
ငင်းငန်းစီတဲ့လို့ဆိုရဲ။ဘာလို့ဒါတွေလောက်တာလဲ။အော်လည်းလည်းမဟုတ်ဆွဲရအောင်ကလည်းအန်တီတာကတော့ပြင်းပြင်းထန်ထန်ချင်မှဖမ်းမယ်ဟိုငါးလာတယ်ထောင်ထဲမှာဘယ်လိုလုပ်လို့မရဘူးလို့နိုင်ပါလေ။ဒါမှတန်ရင်လည်းအန်တီနဲ့တဲ့အဲ့ဒီကအတူတူအန်တီသူ့လို့ရအန်တီတိရမှာလေ။ဘာမှမလုပ်ဘူး။အာဇီယန်တည်းဒီအစီအမံမြန်မာစစ်ကောင်းဆောင်တွေကိုတယောက်ခွင့်မပြုဘူး။အာဇီယန်နိုင်ငံရဲ
ဟာဒီချုံနာခံထားသူ9355ဦးရှိပြီးအဲ့ဒီထဲကထောင်နဲ့ချမှတ်ခံထားသူ9450ဦးရှိပြီးစစ်ကောင်စီလက်ချက်နဲ့တည်ဆုံးခဲ့ရသူ9411ဦးရှိနေပြီဖြစ်ပါတယ်ခင်ဗျာ။